Hey there guys, Paul here from theengineeringmindset.com. In this video, we're going to be discussing electrical current. We'll be looking at what is current, the different types of current, how to check the ratings of your electrical devices, as well as how we use safety features to save you from being electrocuted. Current is the flow of electrons in a circuit. To use electricity, we need electrons to flow in the circuit. ဟိုအီလက်ထရွန်ဖလိုးဆိုအီလက်ထရွန်လို့ပြောတာနော်အဲ့ဒီမှာအီလက်ထရွန်ဖလိုးကနှစ်မျိုးရှိတယ်ဒီထဲမှာပြတာကကျတော့သူကတကယ်အီလက်ထရွန်တွေဖလိုးကြတော့ဒီဘက်ထရီတုံးကြီးတိုင်းဘက်ထရီအပေါ်ဘူးလေးကပိုစတစ်လာနက်ဂတစ်ပိုစတစ်ပိုစတစ်အောက်ကနက်ဂတစ်အဲ့ဒီမှာတကယ်အီလက်ထရွန်ကကြတော့အီလက်ထရွန်လို့ပြောရင်သူကနက်ဂတစ်ကိုကိုးစားပြုတယ်အဲ့တော့နက်ဂတစ်ကနေစထွက်ပြီးပိုစတစ
current flow ကိုပြတဲ့အခါကျတော့ positive to negative ကိုပြတယ်အဲ့တော့ circuit diagram နေမှာနော် set ဒီ current စီးတဲ့ flow ရဲ့လမ်းကြောင်းကိုပြတယ်မြောင်းကို positive ကနေထွက်မယ် negative ကိုဝင်မယ်အဲ့လိုပြောနော်တကယ် electron flow ကကြတော့ negative ကထွက်ပြီအဲ့ဒါလေးတော့အချက်သတိထားနော်Same direction around a circuit. အခုဒီမှာပြရတာကတော့ electron သွားတဲ့ပုံစံအတိုင်းကိုပြအောင် negative ဘက်ကထွက်တယ် positive ဘက်ကို We usually use copper cables to form the circuit because the atoms that အဲ့တော့ကျွန်တော်ဒီ current တွေစီးဖို့အတွက် wire ကြိုးအဓိကအနေနဲ့သုံးတဲ့ material ကဘာတွေသုံးတာလဲအခုဒီမှာပြောတာဘာလို့သုံးလဲ material copper copper တော့မယ်ဘာလို့ copper တော့လဲဆိုရင် copper ဒီ metal နော်တတ်တူ metal နာမ် metal ဖြစ်တဲ့ခုန plastic သုံးလို့ရရပါမရဘူးဒါပေမဲ့ဒီမှာ plastic ကိုသုံးထားတယ်ဘာအနေနဲ့သုံးထားလဲတွေ့ plastic ကိုသုံးထား insulator အနေနဲ့ insulator အနေနဲ့သုံးထားတော့ plastic ဒီ insulation ပေးတယ်ဒါ insulate ဘာဖြစ်လို့ဒီကြိုးတွေကိုပူးပြီးတော့သုံးတဲ့အခါမှာကော်ပါကြီးနဲ့သုံးတယ်ဟိုမှာတို့လမ်းဘေးရဲ့ဓာတ်တိုင်တွေကြတော့ insulator ပါလမ်းဘေးရဲ့ဓာတ်တိုင်တွေမှာလေ insulator ပါဓာတ်တိုင်တွေပါဝါလိုင်းတွေမှာ insulator အပေါ်နေအုပ်ထားတာပါမပါဘူးဘာလို့လဲဆိုတော့ဘာလို့မပါဘာလို့မလိုရမလဲထဲ့ဖို့မလိုဟင်ဘာလို့လဲမထီလို့ဟုတ်လေသူတို့ကြိုးတွေတွေ့တာဘယ်လိုတွေ့တာပူပြီးတွေ့ရလားကြိုးစီတက်တက်စီတွေ့ကြိုးစီကြိုးစီတွေ့တော့ကြိုးပူးစရာအကြောင်းရှိလားမရှိမရှိဘူးအဲ insulated လို့ဖို့မလိုဘူးလောက်ရင်လည်းပတ်စံပိုကောင်းတယ်လည်းပတ်စံပိုကောင်းတယ်ဒါပေမဲ့အခုနောက်ပိုင်းကျိုးတွေအဲ့ဒီရက်ွက်ထဲမှာအရင်ဆိုးရလက်ထက်မှာအဲ့လိုမျိုး insulated ကုတ်တင်နဲ့တွယ်ဖို့ဆိုပြီးတွယ်လဲတွယ်ဒါပေမဲ့သုံးနေလားမသုံးနေလားလို့မသိဘူး aggregate လောက်တာပေါ့ဗျာကျိုးတွေလေ aggregate လောက်ပြီးလောက်ဖို့ဆိုပြီးလောက်တော့နောက်ပိုင်းခက်ပြတ်သွားတော့ဆက်မလုပ်နိုင်ဘူးเนาะနောက်မဆိုဒီအချိန်ဆိုရင်ဒါ re တော့တော်တော်လေးဆေးဖြစ်နေတောင်းတောင်းလေပြင်းကြတာတော့တော့မပြည့်စည်တော့เนาะအဲ့လိုမျိုးတွေပေါ့aggregate ဒီဖြည်းဖြည်းချင်းလောက်သွားတဲ့အခါမှာဒါနှစ်မျိုးကိုတောင်းပါเนาะခက်လဲပြက်လဲပြက်သွားအကုန်လုံးဆက်သွားเนาะအဲ့ဒါမဝန်းနေစရာပါเนาะအဲ့တော့ဟုတ်ပြီ insulated လုပ်ပေးထားတယ်အဲ့တော့ plastic နဲ့ insulated လုပ်တယ်အဲ့တော့ copper ကိုတောင်းတယ်ဘာဖြစ်လို့လဲဆိုရင် eight copper have a loosely bound electron in their outermost or valence shell which is free to move around inside the metal အဲ့တော့ copper မှာမဟုတ်ဘူးAny metal တွေမှာအပြင် layer မှာရှိတဲ့ electron တွေကမဖြစ်ဘူး free ဖြစ်တယ်ဟုတ်တယ်လား which are free one copper ရဲ့အပြင် electron သူဆိုပါ copper မှာ electron ဘယ်လောက်ရှိတယ်ဆိုရင်26လုံးရှိတယ်အဲ26လုံးမှာအပြင်အလွှာမှာရှိတဲ့ electron က free ဖြစ်တယ်အဲ့လိုမျိုးတို့
material ဆိုတဲ့ copper တို့ဒီ iron တို့ steel တို့ zinc တို့ aluminum တို့အဲ့ဒီအုပ်စုတွေအကုန်လုံးအပါတယ် metal နဲ့ metal ပါ metal metal အဲ့တော့ metal အုပ်စုတွေမှာ free ဖြစ်နေတဲ့ electron တွေရှိတယ်အဲ့ဒီ electron တွေကိုဆရာတို့ကတင်စားပြီးတော့ electron cloud electron တင်တိုက်တွေဒါမှမဟုတ် electron စီးဆော electron electron ပင်လယ်အဲ့လိုခေါ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ metal တွေမှာအဲ့ဒီ property ရှိတယ်ဆရာတို့ကအဲ့ဒီ property ကိုသုံးပြီးတော့ electric energy ကိုဒီ electron တွေကိုသယ်ခိုင်းတာเนาะတနည်းအားဖြင့်တနည်းအားကို electrical energy ကိုသယ်ခိုင်းတယ်ဒီ free electron တို့အဲ့တော့ insulator တွေဖြစ်တဲ့ plastic တို့ခုန glass တို့အဲ့ဒီကောင်တွေကိုသွားပြီးတော့သယ်ခိုင်းလို့မရသူတို့တွေမှာပြင်ပလေရမှာ free ဖြစ်နေတဲ့ electron မရှိဘူးเนาะအဲ့လိုဟုတ်ပြီဒါပေမဲ့လည်းပဲ metal တိုင်းမှာလည်း metal တိုင်းကောင်းလားဆိုတော့မဟုတ်ပြော copper ဆိုတာကတော့ကောင်းတယ်ဒါပေမဲ့ဈေးကြီးတယ်အဲသူတက်ဖို့ကောင်းတာတော့ gold တို့ platinum တို့ပိုကောင်းတယ်ဒါပေမဲ့သူတို့သုံးရင်မဖြစ်ဘူး gold တို့ platinum တို့သွားသုံးတယ်ဘယ်ကောဈေးကြီးရတယ်မပြီးတော့မဖြစ်မှထင်လေးတာမဖြုတ်ခိုးသွားမှာဟောအဲ့ကျိုးတယ်ချွေနဲ့လုံးမှာနော်ပို့သွားမှာဗမာပြည်မှာဆိုပို့အောင်ဆိုသေးချွေနဲ့လာသွားလို့ဒီနော်ဈေးဒါမျိုးလည်းဈေးကြီးရတယ်ဘယ်လိုဘယ်လိုလုပ်နိုင်ဒါပေမဲ့ material ကောင်းတယ်ဒါကြောင့်မလို့ကွန်ပျူတာတွေကတချို့အစိတ်ပိုင်းတွေဘာပါလဲ circuit တွေမှာချွေပါလေနော်ကြားလို့လားမသိဘူးတချို့စိတ်ပိုင်းပါအဲဒါကြောင့်မလို့ကွန်ပျူတာ circuit board တွေပျက်စီးပြီးတော့အမိုက်ပုံတွေဆိုတချို့အဲ့ဒီတွေကချွေစားလေးတွေရှားတဲ့လူတွေရှိတယ်เนาะချွေပါ conductivity သူကကောင်းတာเนาะ platinum လို့ချွေလို့ဒါပေမဲ့ခုန electrical power အနေနဲ့တနည်းအားဖြင့်တနည်းအားဖြင့်ပြည့်စုံဖို့အတွက်လောက်ထိရောသွားသုံးလို့မရဘူးဒါကြောင့် copper ကအပြည့်အဝသုံးနိုင်တယ်မှာသုံးနိုင်တယ်တချို့နယ်တွေမှာမီးတွယ်ဖို့ဆိုပြီးတော့ရင်အားဆိုးရတွေအချပေးတယ်ထပ်ပေးပြီးတော့သူတို့က permit ပေးတာပဲရှိတယ်မီးတွယ်ဖို့ပေးတာပဲရှိတယ်အဲ့ဒီဘောဝိုင်ယာဂျိုးဘောလို့ transformer ဘောလို့အဲ့ဒီပုံကြစည်းတွေဘာနေလဲမလို့ဆရာတို့နေရစွာတယ်ဆိုအဲ့လိုမျိုးပဲဟိုပြီးတော့တွယ်ပွင့်ပေးလိုက်တယ်ဒါပေမဲ့အဲ့ဒီမှာရှိတဲ့ပုံကြစည်းတွေနော်တို့မျိုးတွေမှာသာအရင်တည်းမီတာပေါက်တွယ်တာလို့လည်းကိုယ်တွယ်လို့ရနေဒီမှာဆိုရင်ဒီ transformer ဘောနဲ့နော်ဒီမီးဂျိုးဘောဝိုင်ယာဂျိုးတွယ်ဖို့နော်ဒါအခုခက်တာမဟုတ်ဘူးနော်အရင်ခက်တာမှာဒီ3,500เนาะစုကြစုပြီးတော့มาตัวยา transformer ဘောပါအဲ့ဒါလာတချို့ယူပါတယ်ဆိုလို့ရှိရင်ဒီ copper wire မတုံးနိုင်ဘူးမတုံးနိုင်တော့သူတို့ဒါတုံးလဲဆို aluminum wire ပဲเนาะ aluminum wire ဒါပေမဲ့ copper လိုမျိုး strength လည်းမကောင်းဘူး conductivity လည်းတိတ်မကောင်းဘူးဒါပေမဲ့ဈေးတက်တာတဲ့အခါကျတော့ဒါငြင်းပတ်စံပြည့်ပြီးရောဆိုတုံးကြအဲ့ဒါဒါပေမဲ့ရေရှည်ကြတော့တိတ်စင်ဘူးအဲဆင်းကြပါအဲ့ကော်ပါဘာလို့ကော်ပါကိုကော်ပါလိုမျိုး metal တွေဒီ electrical connection အတွက်သုံးရလဲဆိုเนาะဒါ chemistry မှာလည်းသင်ထားလိမ့်မယ်เนาะဒါအခြေခံ This free electron is very easy to move which is why copper is so popular It's so easy to move that it will naturally just move to other copper atoms by itself but this occurs randomly in any and all electrical conductivity အတွက် copper ကဈေးနှုန်းရရော quality ရရောအဆင်ပြေလို့တကြမှာ copper ကိုအများဆုံးသုံးเนาะအဲ့ဒီမှာတွေ့တဲ့မီးရိုးတွေကတော့အဲ့ဒါ pure copper ဘာမှရောမတာတဲ့ copper အစ်စ်เนาะဒါပေမဲ့တချို့တွေ့လိမ့်မယ်ဈေးပိုက်ကောင်းလို့ဘာလို့သုံးတာတွေ့လိမ့်မယ် copper အဲ့ကြီးနေတယ်သုံးတာတွေ့ဘူးလားမဈေးပိုက်ကောင်းလို့ဘာလို့เนาะအဲ့ဒီ copper ကြတော့သူကအဝါလေးအဝါရောင်လေးပေါက်တယ် brass လို့ခေါ်တယ်သူကဇင်းနဲ့ဆက်နော်ဇင်းနဲ့ဆက်တာ pure copper မဟုတ်ဘူးအဲ့တော့ဆရာတို့ကလုံးဝအတန့်ဆိုင်တဲ့ pure copper လို့ခြင်းအဲ့ဒီ wire ထိုးတဲ့အစ copper ဆက်ကျေးဆက်နော်ကျေးဆက်နောက်တွေ့ဘူးလိမ့်မယ်ကျေးနဲ့လောက်တာဟိုးလုံးကအမြောက်ကြီးစံပြီဂျပန်ခေတ်တော့ပါအမြောက်ကြီးစံပြီဆရာတို့အခုခေတ်ကြတော့အိမ်ဒီမှာဘာဖြစ်သွားလဲအမြောက်ကြီးစံပြီအိမ်ဒီမှာဘာအနေနဲ့တုံးတာဟုတ်ရဲ့
ပြောဦးလားအိမ်နေမှာလေဘာအနေနဲ့သုံးတာတို့လဲအဲ့အမြောက်ကြီးစံခွန်ကြီးစံခွန်ကြီးတွေအချို့အိမ်နေမှာရှိဘာလောက်တာဘသူတွေ့ဘူးလဲဘာလောက်တာတွေ့ဘူးလဲအဲ့ကြီးနဲ့လောက်တာတွေ့ဘူးလားတွေ့ဘူးဘယ်ဘူးဖျားပန်းဟိုးတယ်ပါလေတော့ကလည်းတွေ့ဘူးလားအိမ်ထဲမှာជីជីနဲ့လောက်ထားတယ်ဖះပန်းဟိုးဆိုတာဖះပန်းဟိုးမဟုတ်ဘူးဟဲ့တကယ်ကအနှောက်ជីစံជីစံခွန်နော်ជីစံခွန်တွေရောအဲ့ဒီဟွာနဲ့လောက်ဖះပန်းဟိုးလောက်နော်အဲ့ဒါဆိုတော့ជីဝါလို့ခေါ်တယ် brass ကိုဇင်းနဲ့ကော်ပါနဲ့ဆက်တာနော်အဲ့ဒါဝါဝါလေးဖြစ်တယ်ရွှေလုံးပုံစံမျိုးဖះဆင်းလို့တွေပါလေထုတ်တယ်ဆိုအဲ့ဒီជីជីဝါအဲ့တော့ရွှေလုံးပုံစံမျိုးဖြစ်တယ်နော်အဲ့ဒါနည်းနည်းလေးလဲမာမပြော့မာနော်ဒီတိုင်းကဘာကြတော့ပြောက်လည်းမရှိပဲဆရာတို့ဘာသာကျိုးတွေမှာသုံးတော့ပြုတ်နော်ကွေးလို့ဆက်လို့ကောင်းနော်အဲ့ဒါကြီးအစ်စ် pure copper နော်ဘာသာကျိုးမှာငါဘုဒ္ဓဘာပြောက် directions which isn't useful for us for us to make use of this we need lots of electrons to flow in the same direction along the circuit we can then place things like lamps in the way of these electrons so that they flow through it and then they generate light and heat etc To do this, we need to force the electrons to move, and we can do that by applying a voltage. Current လို့ပြောရမယ်ဆရာတို့ကဗိုလ်ဒိတ်မပါလို့မရအောင်ဆိုတော့ဒီ current က wire ကျိုးထဲမှာစီးဖို့အတွက်ဘယ်သူကတွန်းပေးရမလဲဘယ်သူကတွန်းပေးရ current စီးဖို့အတွက်တွန်းရမလဲဗိုလ်ဒိတ်ကတွန်းပေးနော်အဲ့တော့ဗိုလ်ဒိတ်ဒီမှာဘယ်လောက်ပို့နဲ့တွန်းပေးနေလဲ 1.5 volt အဲ့ဒါဘယ်မှာတွေ့ရလဲဆိုကျွန်တော်အခုလဲအိမ်ထဲမှာသုံးနေတဲ့ remote control မှာသုံးတဲ့တခဲတွေเนาะအဲ့လိုတခဲသေးတာ A3 site အဲ့ဒါတွေဒီအများစုဒီ 1.5 volt ရှိเนาะဒါကဒီ DC volt လို့ခေါ်တယ် DC direct current direct current ဒီ current direction ဒီတစ်ဖက်တစ်ဖက်ပဲသွားတယ်ပြန်လာမသွားဘူးပြီးတော့ battery တို့တခဲတို့မှာတွေ့တယ် current ဒီ DC current เนาะ direct current direction တစ်ဖက်တည်းဝင်လာသွားတယ် voltage is the pushing force it's like pressure in a water pipe the more pressure we have the more water can flow the more voltage we have the more electrons can flow အဲ့တော့ခုနကညီမပြရတယ် this we need to force the electrons to move and we can do that by applying a voltage voltage is the pushing force it's like pressure in a water pipe အဲ့ pressure နဲ့ပိုက်ထဲမှာရှိတဲ့ pressure နဲ့တူတယ် pressure များတယ်ဆိုရင်ရေစီးနှုန်းများမယ်အဲ့တော့ voltage များရင် current လည်းများမယ်เนาะဒီမှာသုံးနေတဲ့မီးလုံးပေါ့ဒီမှာမီးလုံးသုံးတယ် The more pressure we have the more water can flow the more voltage သုံးနေတဲ့မီးလုံးကအတူတူပဲဒါပေမဲ့ 1.5 volt သုံးနေဆိုရင်ဒီထဲမှာစီးနေတဲ့ electron တွေကို force နည်းနည်းလေးပဲပေးတယ်အဲ့တော့မီးလုံးကလည်းမဖြစ်ဘူးလေမှိန်အဲ့9 volt နဲ့ပြောင်းပြီးပေးလိုက်တဲ့အခါတွန်းအားများပါတယ် electron flow ဖြစ်တဲ့နှုန်းကလည်းပုံများသွားတယ်မီးလုံးကလည်းဘာဖြစ်လဲ brightness မဖြစ်သွားဘူးလေမီးလုံးရဲ့ brightness မဖြစ်သွားဘူးလေဗိုလ်ဒိတ်တင်လိုက်တော့ဗိုလ်ဒိတ်ပါနော် voltage we have the more electrons can flow we've covered the basics of voltage in detail in a previous video do check that out links ဒီမှာကျတော့တမျိုးဒီဘို့ပဲမီးလုံးကခုနတစ်လုံးကနေပြီးတော့နှစ်လုံးဓာတ်ဘလုံးဆက်တယ်လို့ခေါ်လဲဆိုကျတော့ series ဆက်တယ်လို့ခေါ်เนาะတစ်ခုပြီးမှတစ်ခုတစ်ခုတည်းကိုဝင်လာတယ်ပထမမီးလုံးတည်းကိုဝင်တယ်ဝင်ပြီးတော့မှပြန်ထွက်တယ်ထွက်တဲ့ဘာဝင်မှဒုတိယမီးလုံးကိုဆက်တယ်အဲဒီလို connection ကဘာလို့ခေါ်လဲဘာလို့ဆက်တယ်လို့ခေါ်လဲ series ဆက်တယ်လို့ခေါ်တယ်တခုပြီးတခုဆက်တယ်အဲ့တော့တို့အိမ်ကြီးမှာတို့ဖျားမီးတို့ဒီသတင်းကျွတ်တို့ခရစ်စမတ်တို့မှာလှဆင်တယ်ဒီ LED မီးလေးတွေက series ဆက်တာတစ်လုံးမီးတစ်လုံးဆက်တယ်နော်အဲ့တော့ series ဆက်ရင်ဘာဖြစ်လဲဆိုတော့ခုနဗိုလ်ဒိတ်ကိုခွဲသွားတယ်နော်ဗိုလ်ဒိတ်ကိုခွဲပါတယ်အဲ့တော့ပထမဒီဘက်ကနေပေးတာ 1.5 volt ပေးတယ်ဒါပေမဲ့မီးလုံးကနှလုံးကိုခွဲသွားတဲ့အကြောင်းမလို့ပထမမီးလုံးမှာဘိုလ်ဒိတ်တိုင်းလိုက်တယ်မီတာနဲ့ထောက်တိုင်းလိုက်တယ်ဘယ်လောက်ပဲပြလို့
ပထမမီလုံးမှာမဘွားဖိုင်မဟုတ်တော့ဘလောက်ပဲပြ 0.75 0.75ဟုတ်ပြီ component က property 2တယ်ဆိုရင်နှစ်ခုကိုခွဲထုတ်ပါနော်ပထမဥစ္စာနဲ့ဒုတိယမီလုံးနဲ့မီလုံးမျိုးစားချင်း2တယ်ဆိုရင် voltage 1.5ကတစ်ခုစီခွဲပါတယ် 0.75 ပါဆိုဒါပေမဲ့အစအဆုံးကိုပြန်တိုင်းကြည့်ရင်တော့ဘလောက်ပဲပြန်ထွက်1.5 1.5ပဲပြန်ထွက်တယ်အဲ့တော့တလုံးချင်းစီဆိုရင်တော့ voltage ကခွဲပါတယ်အဲ့ဒါကြောင့်မလို့ CV circuit ကိုသူက voltage divider လို့လည်းခေါ်နော် voltage divider voltage ကို divide လုပ်ပေးတဲ့ခေါ်အဲ့တော့ component နေ CV များရင်များသလို voltage ကညော့သွားဒီခုဒီခုမီလုံးကလည်းမဖြစ်သွားမယ်ထင် voltage ညော့သွားမင်္ဂလာလေးမင်္ဂလာမိန်သွားမယ်နော် brightness reduce brightness ဖြစ်မယ်နော်နှလုံးတလုံးနဲ့ထွန်းတာလို့ဆိုရင်နှလုံးဘာလို့ပြောလဲဆိုတော့ CV ဆက်ပြီးတော့ထွန်းရင်ပြောတာနော်ဒီလိုအမှိန်ပါမယ်ဘာလို့ဆိုဗိုလ်ရိတ်ကိုခွဲပေးလိုက်ပါတယ်နော်ကာရန့်ကတော့မပြောင်းဘူးဒီပလန်ထဲမှာကာရန့်အတူတူပဲဘာဖြစ်လို့ဆိုတော့လမ်းကြောင်းကတစ်ခုတည်းဖြစ်ထွက်ကြမှာလို့စီးနေတဲ့စီးဆင်းနှုံးကဒီနှုံးမှာနော်ကာရန့်ကဒါIn the video description down below. So we need a lot of electrons to flow along a circuit and through our lamps to get them to shine brightly. However, the cable and lamps can only handle a certain amount of electrons passing through them. စီးနေတဲ့ပမာဏနဲ့ညီတဲ့ဝါယာကြိုးဒါမှမဟုတ်ပစ္စည်းသုံးပါပါအဲ့မှာသုံးတဲ့ဝါယာကြိုးကတိတိလေးပဲသွားသုံးနေဒီမှာရေပိုက်ထဲမှာပရက်ရှာအများကြီးပေးတဲ့အခါမှာရေပိုက်ကသူ့နဲ့သူ့ပရက်ရှာနဲ့ကိုက်တဲ့ site ကိုမသုံးမနဲ့ခက်သေးသေးသွားသုံးလိုက်ရေပိုက်ပါဖြစ် Just like a pipe is rated to handle a certain amount of water passing through it or a certain pressure if it exceeds this then the pipe will burst likewise if too many electrons pass through the cable or the lamp then they will just burst ဟုတ်ဒီမှာလည်းလာလို့ပဲခုန pressure ရမ်းများနေလဲ source နဲ့ pipe ကိုချိန်တယ်ဒါပေမဲ့အဲ့ဒီ pipe ကအဲ့ဒီ pressure အတန်းခံနိုင်တဲ့ pipe မဟုတ်တယ်ဆို pipe ကွဲထွက်သွားတာလို့ရေရိုထွက်တာလို့ဒီလိုမျိုးဖြစ်တယ်လို့ဟုတ်တယ်မီလုံးကိုမဝါယာကြိုးနဲ့ဆက်လိုက်တယ်ဒီဘက် 1.5 volt ပဲခံနိုင်တဲ့မီလုံးကို 9 volt battery နဲ့သွားဆက်လိုက်တယ်အဲ့မှာ volt အများကြီး current လည်းများများစီးအဲ့တော့ဒီ current အများကြီးက pressure အများကြီးနဲ့ဝင်ဆောင်တယ်ဆိုမီလုံးနဲ့ဝင်တော့ဒီမီလုံးပါဖြစ်သွားတွေ့ရတယ်ကျုံပါကျုံပါတယ်အဲ့တော့အဲ့လိုမကျုံးစေခြင်းဆိုရင်တို့ကဘာလုပ်ရမလဲဆိုရင်ဟိုအောင်ပြန် short current စီးတဲ့နှုံးကို short အဲ့ကြတော့ဘာသုံးပါလဲဆိုရင် resistor လို့ခေါ်တယ်ခုခံမှုကိုပြီးတယ်ခုခံအားပေါ့ resistor ဆိုတာဒီဘာနဲ့တော့တူလဲဆိုတော့ pipe ထဲမှာရေစီးနေဆိုတော့အဲ့ဒီ pipe ကိုလက်နဲ့သွားညှစ်လိုက်ပိုက်လေးကပိန်သွားပြီးတော့ရေစီးနှုံးကြသွားအဲ့လိုပဲပိုက်လေးရဲ့ပိုက်လေးကိုတင်အောင်လုပ်လိုက်တဲ့အဲ့ဒါ resistor ရဲ့ resistor ကတော့ဘယ်လိုတရားမျိုးမှလက်ပြရမလို့ဆိုဥပမာအိမ်နေမှာတို့မီးဘူးတိုက်တယ်မလားမီးဘူးရဲ့ဘေးလေးမှာဒီ connection ရှိတယ်မရှိဘူးကိုပြတယ်တစ်ချက်ပြ LED မီးလေးတွေ့တယ်မှာမီးလုံးလေးပြပါနော်ဒါပေမဲ့အဲ့မီးလုံးလေးကအိမ်မှာသုံးနေတယ်ဆရာတို့220 volt အဲ့ဘိုးနဲ့အတူတူပါလာတဲ့ current ကိုမခံနိုင်ဘူးအဲ့မီလုံးကို direct ကသွားသုံးရင်အဲ့မီလုံးကသုံးသွားမယ်အဲ့မီလုံးဘာကြောင့်တောင်းမှုမလဲနေတယ်သူ့ဘေးမှာဗာလေးခံလာလို့ဆိုရင်အဲ့ resistor လေးထည့်ပါဖြုတ်အဲ့ငယ်မီးဘူးလိုဗာလေးဖြုတ်တဲ့ဒါညာဆိုကြည့်ကြည့်လိုက်တွေ့တယ်အဲ့ resistor လေးပေါ့အဲ့ resistor လေးကဒီမီလုံးနဲ့ကိုဝင်လာမဲ့ current ပုံမှန်တော့ကိုချော့ချပြီးကြောက်ပါအဲ့တော့ဒီမီလုံးမှာကောင်းလိုက်ဒီလိုအပ်တဲ့လောက်ပဲဝင်တာဖြစ်လို့ကြောက်လို့မီလုံးမကျွမ်းတော့ကောင်းကောင်းမဟုတ်ဘူး။ဒါပဲစစ်တာရဲ့ပုံ။ကြောက်လား။နောက်ဗမာရင်းစီသေးတယ်ဥမာ3မိနစ်ရေငွေဝိုးတော့ဘာလို့မှလည်းဘေးမှာလင်းပေးနေတဲ့မီလုံးလေးရှိတော့တွေ့ရနော်။ဟုတ်လားမီလုံးလေးတွေ့ပြရမှာဟုတ်နော်အဲ့လိုမီလုံးလေးရရှိမယ်။နောက်ဒဲနီတို့ကလည်းအဲ့လိုမီးဖို့တွေဒီမှာအဲ့မီးတွေက
တကယ်အချက်ပြတဲ့ဘီလုံးလေးတွေအိမ်မှာတကယ်သုံးနေတဲ့220ဘိုးနဲ့ကာရန့်နဲ့ကိုမခံနိုင်ဘူးအဲ့တော့ဘာလို့ပြရလဲဆိုတော့ဘိုးနဲ့ကာရန့်ကအဲ့ဒီ resistor ကနေ resistor ကနေပြန်လျှော့နော်အဲ့တော့ပစ္စည်းတကယ် circuit board တွေမှာတော့အဲ့လိုမျိုးဟာများတယ်နော်ဒါက current ကို control လုပ်ပြီ The burnout. We refer to the flow of electrons as current, and we measure this in the unit of amperes, although you'll usually just hear people say amps. This is well, current will be defined in unit ka ma byo yee da le the unit of ba ne dai ne lo byo daw le ma we measure current in the unit of ampere ampere amp လို့အတော်ကောင်းနေတယ် amp လို့လည်းသုံးတယ် notation နေတယ် symbol တွေနဲ့ရေးရင် capital A နဲ့ရေးနော်ဘာဖြစ်လို့လဲဆိုတော့ amp ဒီနာမည်ဖြစ်တယ်နော် ampere ကဒီနာမည်ကိုပြောတာအဲ့ unit တွေကိုဒီနာမည်တွေကနေဖြစ်လာတဲ့ unit တွေဆိုရင် capital A နဲ့နော် coulomb ခုနပြောတဲ့ charge ကိုတိုင်းတဲ့ coulomb ဒီလဲလို့နာမည်ပဲ volt ကိုတိုင်းတဲ့ volt ဒီလဲလို့နာမည်ပဲနော်အဲ့ဒီနာမည်ရဖြစ်လာတဲ့ unit တွေကို capital letter နဲ့ရေးနော်အဲ့တော့ current ကို ampere အဲ့တော့ဒီ ampere ရဲ့အဓိပ္ပာယ်က represented with a capital A for example this fuse has a 3 and a capital A အဲ့တော့တချို့ laser ပစ္စည်းတွေမှာရေးထားတယ်ဘလောက် amp ဒီမှာဆိုတာပါလဲဆိုရင် fuse fuse က laser ပစ္စည်းတွေမှာသတ်မှတ်ထားတဲ့ current ထက်များစွာရင် current ကို connection ပြအောင်ဖန်တီးထားတဲ့ပစ္စည်းကို fuse လို့ခေါ်တယ်နော်အဲ့ဒီ fuse ထဲမှာဗာလေးထည့်ရဲဆိုဝါယာကြိုးမြင်မြင်လေးထည့်ပါတကယ်လို့လိုအပ်ထားတဲ့ current ပမာဏကျော်ပိုင်းအဲ့ဒီထည့်ရဝါယာကြိုးလေးကပြတ်ပြတ်သွားရင် current ဆက်မစီးတော့ဘူးကျေတော့ laser ပစ္စည်းတွေကိုမပြည့်စည်အောင်လုပ်ပြီးအဲ့ဒါကို fuse လို့ခေါ်နော်အဲ့တော့ဗာနဲ့သွားလဲဆိုတော့ current နဲ့သွားတယ်အဲ့တော့ current နဲ့ဗာနဲ့တည်းရေးဆက်ဆက်နေလဲဆိုကျိုးလုံးရဲ့ site current မြင်များစီးမဲ့ဆိုကျိုးလုံးရဲ့ site ကိုကြီးကြီးထားပြရမယ် current နည်းနည်းပဲစီးမဲ့ဆိုကျိုးလုံးပေးလို့ရနော်ခုနအဲကွန်ဆင်မဲ့ဂျိုးလုံးနဲ့လူရောမီလုံးထုံးမဲ့ဂျိုးလုံးနဲ့ဘယ်သူကပိုကြီးရမလဲအဲကွန်ဂျိုးလုံးအဲကွန်ဂျိုးလုံးကပိုကြီးရမယ်အဲကွန်နဲ့ကိုကာရန့်ပမာဏအများကြီးစီးမယ်နော်ဒီမီလုံးဆင်ထားတဲ့ဂျိုးလုံးနဲ့ကိုကာရန့်ပမာဏကနည်းနည်းပဲစီးတယ်အဲ့တော့ဝါယာဂျိုးတွေရဲ့ဆိုင်ကမလို့ဟုတ်ပြီပစ္စည်းရဲ့ live fuse တွေခံထားတယ်နော်အဲ့ fuse ခံတာတော့လင်းစစ်ပစ္စည်းတွေမလိုလားပဲနဲ့အထက်မှာကားနဲ့အများကြီးစီးလာတဲ့ဒဏ်ကိုခံနိုင်ရရှိအောင် fuse ခံတာပဲလိုအပ်တဲ့ပမာဏတည်းကျော်သွားရင် fuse ကပြတ်သွားတယ်လင်းစစ်ပစ္စည်းကိုမပြတ်စည်းသေးဘူးဟုတ်နော်အဲ့ fuse လို့ခေါ်တယ်နော်အိမ်ဒီမှာတွေ့ဘူးလေသူတို့ဟောမှာမီတာပေါက်အဝင်တွေမှာကျွေနဲ့လောက်ထားတဲ့အတုံးကြီးတွေတွေ့ဘူးလေမှာကျွေးနဲ့လောက်တာတုံးအဲ့ဒါလည်း fuse ပေါ့နော်အဲ့ဒါကအင်းရဲ့အဝင်တွေမှာရှိနော်ပြီးရင် laser ပစ္စည်းတွေအထဲထဲမှာလည်းအဲ့လိုလေးတွေခံထားတာလည်းရှိနော်အဲ့ဒါ current ကို control လုပ်တာပေါ့သတ်မှတ်ထားတဲ့ current ကျော်ပြီးတော့စီးပြီဆိုရင် i fuse ကပြတ်သွားတယ် laser ပစ္စည်းတွေမထိခိုက်ဘူးနော်အဲ့လိုပေါ့ which means it's rated to 3 amps of current we'll look at how we use fuses later on in this video If you look on the plugs of your electrical devices, you should find labels from the manufacturers which tell you what the product is designed to handle. For example, this laptop charger tells us that for the device to work, it needs an input of between 100 and 240 volts and 1.5 amps of AC or alternating current. The charger will then convert this to give an output of 19.5 volts and 3.3 amps of DC. ကိုအခု laptop တွေတောင်းနေမှာ laptop နဲ့တောင်းရင် laptop မှာ adapter လေးမရှိဘူးလားဟုတ်အဲ့ဒီ adapter ရဲ့ဒီ product manufacturer label မှာ voltage တွေ current တွေပြတယ်အဲ့ဒါတွေကိုကဖတ်ပြီးတော့ဗာလဲဆိုတာသိရနော်အဲ့တော့ဖတ်ကြည့်လိုက်လို့ရှိရင်အခုကွန်ပျူတာကဥစ္စာကိုဖတ်လဲရတယ်ဒီ video တွေကဖတ်လဲရနော်ဒါပေမဲ့တချို့ဥစ္စာလေးတွေကတော်တော်အသေးတယ်စလုံးပါလေမှန်ဘလူးနဲ့ကောက်ချက်ကြည့်ပါဘာလို့ကြိုက်ရဲ့ဆရာဓာတ်ပုံဓ
ဓာတ်ပုံရိုက်လိုက်တယ်ကပ်ပြီးတော့ပြီးတော့မှဓာတ်ပုံကိုချက်ကြည့်တယ်အဲ့လိုမျိုးမှဒီမှာလည်းဓာတ်ပုံရိုက်ပြီးတော့ချက်တယ်ကြည့်လို့ဆိုအတူတူပါပဲ laptop တော်တော်များများဒီလောက်ပဲနော်အဲ့ဒီမှာ100 to 240 volt အဲ့ဒါဘာလို့ပေးတာလဲ voltage voltage သူ့ဘေးမှာ 1.5 mA အဲ့ဒါဘာလို့ပေးရလဲ current current အဲ့ဒီမှာအောက်မှာလဲ 19.5 volts နဲ့ 3.33 mA ဆိုပြီးထပ်တွေ့အဲ့ဒီနှစ်ခုကဘာသွားလဲပေါ်နေအောင် important လောက်ပေါ့ input နဲ့အပေါ်အဲ့တော့အပေါ်က input ဒီ black box ကိုထိုးရမယ့်ကောင်ထိုးပြီးတော့ဝင်လာပြီးတော့ laptop ရဲ့ output အနေနဲ့ဝင်မဲ့ကောင်ကဒီကောင်လေးရတယ်ဒီကောင်လေးရဲ့အထွက်မှာဘယ်လောက်ထွက်လဲဆိုရင် 19.5 volt approximately 24 24 3.33 mA เนาะถอดอ่ะเดี๋ยวโซ่แล้วโบรีเนี่ยก็เลยไอ้มาเนาะตัวนี้ก็บากว่าเลยส่วนวินลานาก็ AC นี่แหละวินมาถ้ามาบานแน่ถอดเลยเอซีเนี่ยวินไปแล้วบานแน่เปลี่ยนถอดเลยมาเลย 3.3 mA of บาลุเยทาเอามาสารันโทรได้เอามาสาธิตดิ 3.3 mA ดีสอ DC or direct current นี่เออคอมพิวเตอร์เนี่ยสาธิตเนี่ย direct current DC เนี่ยเลยเนาะ AC ก็ controller ว่าแค่บาลุ direct current เลยเลยสอ DC ดี one way direction ตะแผ่แท้โหไปตัวเลย AC ก็จะ positive negative ก็อัญญันซีเลยเออคอนโทรลเลอร์อ่ะแค่อะเบสิกนูเซคอนโทรลเลอร์ได้ขาจังเสียเราก็ DC เนี่ยคอนโทรลเนาะคอมพิวเตอร์เราพาวเวอร์โหลดได้มาซีนี่เลยการันต์ DC การันต์ซาร์กิตเลยโหลเลยโหคอนโทรลลงได้อย่าง DC เนี่ยตัวเนาะแล้วพี่ว่าโบรกอาขึ้นเลย DC โบรกเนี่ย AC แท้แน่ล่ะยาล่ะอืมเออประมาณ90.5 โวลต์ไปใช่มั้ย AC อ่ะ100 to 240 โวลต์ไอ้นี่มา100 to 240 โวลต์ဆိုတော့100ဘို့သုံးတဲ့နိုင်ငံတွေအတွက်လည်းအဆင်ပြေတယ်ဆရာတို့နိုင်ငံတွေလို220ဘို့သုံးတဲ့နိုင်ငံတွေအတွက်လည်းအဆင်ပြေเนาะဟိုတစ်ခေါက်ကြတော့ဆရာကဆရာတို့ကနိုင်ငံမှာចောင်းတက်တော့ကြတော့ကိုရီးယားမှာတက်တော့ကိုရီးယားကလည်း220ပဲသုံးတာအဲ့တော့ကိုယ်နိုင်ငံနဲ့အတူတူပဲဆိုတော့ပြဿနာမရှိဘူးလေးစစ်ပစ္စည်းတွေသုံးနေပါအဲ့တော့ကိုရီးယားလေးစစ်ပစ္စည်းတွေဝယ်လာလဲဗမာပြည်မှာတန်းသုံးလို့အဆင်ပြေပြဿနာမရှိဒါပေမဲ့ဂျပန်သွားတဲ့ဆရာကြတော့ပြဿနာเนาะအဲ့ဒါနဲ့ဆရာတို့ဆွဲရင်ဗမာဆရာလည်းဂျပန်သွားဖို့ကိစ္စရှိလာ။ဂျပန်မှာဆရာလည်းသွားဖက်၊ဆရာလည်းသွားဖက်ဖို့အတွက်เนาะ laptop ယူသွားတော့အဲဂျပန်ကြောက်နေနေရတာเนาะ။ဆရာလည်းဒေသ laptop ရဲ့ adapter ကိုဒေသမချင်ဘူးเนาะ။သူတွေ့ဂျပန်မှာ one time ပဲသုံးတာဆိုတော့เนาะ one time ဖို့အတွက်။အဲ့တော့ laptop ကသုံးလို့အဆင်ပြေလားမပြေလားနေရဘူး။နောက်မဆိုခုပစ္စည်းပျက်စီးသွားမှာเนาะ။နောက်တော့မှအဲဂျပန်ရောက်နေလူတွေကရတယ်သုံးလို့ရတယ်ဆိုတော့ဘာမှခံမနေဘူး။နောက်တော့မှအခုဒီမှာကြည့်ကြည့်လိုက်ပြီ။ဗက်တာမှာဘယ်လိုရေးထားလဲ။ range က100ကိုဘယ်လောက်ရေးထားလဲ240 240ရေးထားတော့100 to 240ကြာသုံးလို့ရတယ်ဆိုဂျပန်သွားလဲအဆင်ပြေတယ်။ဗမာပြည်မှာလည်းနေလဲအဆင်ပြေတယ်။ကိုရီးယားသွားလဲအဆင်ပြေနော်။ဗမာသုံးသုံးဒီ laptop ကသုံးလို့ရနော်။အဲဒါကြောင့်မလို့ဗက်တာအဆင်ပြေ။ဒါပေမဲ့အထက်ကတော့90.5 volt ထွက်တယ်ဒီလိုပဲเนาะအဲ့လိုမျိုးသုံးတာเนาะ ampere ကအပေါ်က AC နဲ့ထွက်တဲ့ ampere အောက်က DC ကနေထွက်တဲ့ ampere အဲ့လိုမျိုးဖွင့်တာအဲ့ဆိုဒီ level လေးကိုနားလည်？Both เนาะအဲ့ဒီမှာ AC မှာကျတော့ခုနပြောတယ်လေ positive နဲ့ negative ကဘက်ကိုအပြန်အလှန်ပြောင်းနေတယ်သူကတစ်စက္ကန့်အချိန်90ပြောင်းတာရှိတယ်အချိန်60ပြောင်းတာရှိတယ်အဲ့မှာ pass နဲ့ရေးထားအဲ့ဒါဒီ adapter မှာဘယ်လိုရေးထားလဲအဲ့1.5 mA ဘေးမှာဘယ်လောက်ရေးထားလဲ50 to 60 Hz 50 to 60အဲ့တော့တချို့နိုင်ငံတွေက 50 Hz သုံးတယ်တချို့နိုင်ငံတွေက 60 Hz သုံးတယ်တရုတ်နိုင်ငံတွေဆို 50 Hz သုံးတယ်အဲ့တော့50 Hz သုံးတဲ့နိုင်ငံတွေအတွက်လည်းအဆင်ပြေတယ်60 Hz သုံးတဲ့နိုင်ငံတွေအတွက်လည်းဆိုတော့
ဒီ laptop adapter ဒီပဲနိုင်ငံသွားသွားအဆင်ပြေနော်သုံးလို့ရအောင်အဲ့တော့ကိုယ့်ရဲ့လျှက်စစ်ပစ္စည်းလေးကိုတရားဖတ်ကြည့်ကိုယ်ကနိုင်ငံသားထွက်ဖို့လိုလာရဲဆိုရင်သုံးလို့အဆင်ပြေမဖြစ်အဲ့ဒါလေးတွေစစ်ဖို့ပြီးဒီဘက်မှာရေးထားတဲ့65 watts ဆိုတာတွေ့လား W ဆိုပြီးတော့ဟုတ်ဟုတ်65 watt အဲ့ဒါကျတော့ power လို့ခေါ်မယ်အဲ့ဒါကို lecture သင်ရင်းထဲမှာထပ်ပြောမယ်เนาะဒီမှာတော့ detail မပြောတော့ဆွဲရင်သုံးဆွဲတဲ့နှုံးကို power လို့ခေါ်เนาะ power များလေလေဆွဲရင်သုံးဆွဲတဲ့နှုံးများလေလေဥပမာမီးလုံးတစ်လုံးဆိုရင် 10 watt 20 watt 40 watt အဲ့လောက်ရှိတယ်တို့အိမ်ထဲမှာမီးဘူးတိုက်တယ်ဆိုရင်1000 watt အဲကွန်းဆိုရင်1100 watt 800 watt အဲ့ဝင်ကျင်စီအဲ့တော့ watt များလေလေဆွဲရင်သုံးဆွဲတဲ့နှုံးများလေเนาะအဲ့ဒါအဲ့တော့ laptop adapter လေးတစ်လုံးဆိုတာဘယ်လောက်မှဆွဲရင်အဲ့လောက်မသုံးဘူးဟာကိုပြောချင်တယ်နော်မီတာကအဲ့ဒါနဲ့တွက်နော်မီတာကဘယ်လောက်တက်တယ်တက်ဖို့ဆိုတာအဲ့ဒါနဲ့တွက်ဟုတ်နော်မီတာကတွက်နည်းတွေပါပဲဟာနော်ရှင်းပါဘာသာဒီ level လေးကိုဖတ်တယ်အဲ့တော့ကျန်တဲ့ကိုယ့်အိမ်မှာရှိတဲ့ electric ပစ္စည်းတွေလည်းဖတ်ကြည့်ပါဦးမှာပန်ကာလို့ပါလို့အနောက်တွေမှာပါတယ် TV ရဲ့အနောက်တွေမှာပါတယ် air con ရဲ့ outdoor unit ရဲ့ဘေးတွေမှာပါတယ်ပြီးရင် electronic ပစ္စည်းတိုင်းမှာအဲ့ဒီ level လေးပါအဲ့ဒါကိုယ့်အိမ်မှာရှိတဲ့ electric ပစ္စည်းတွေလိုက်ဖတ်ကြည့်ပါဖတ်ကြည့်ပြီးတော့ဘယ်လိုတွေရှိတယ်ဆိုတာနော်ပြောကြည့်နောက်နေ့ပြန်မေးမယ်နော်မီးဘူးဆိုဘယ်လောက်ပြီးဘယ်လောက်ရေးထားလဲနော်ပန်ကာဆိုဘယ်လောက်ပြီးရေးထားလဲ TV ဆိုဘယ်လောက်ပြီးရေးထားလဲပြန်ဖတ်ကြည့်နော်ပြီးပြန်မေးမယ်နော် electric ပစ္စည်းမသုံးတဲ့အိမ်ရှိလားဟဲ့ကျန်းစစ်ပစ္စည်းမတော့နိုင်ရင်ရှိလားမရှိပါမရှိဘူးဆိုရင်အဲဒီကိုပစ္စည်းလေးတွေကိုယ့်ရာပစ္စည်းလေးတွေကိုပြန်ပြီးတော့ study လုပ်ကြည့်လက်တွေ့ကြာเนาะအခုပြောထားတဲ့ level လေးတွေပါလားပါရင်ဖတ်ကြည့်ပါเนาะငယ်တော့ဖတ်ကြည့်ပြီးတော့ကိုမသိတဲ့ဟာပါရင်လည်းကြောက်ပြန်เนาะဟုတ်ပြီနော်အဲ့မှာကိုကလက်တွေ့သင်္ချာတက်စာရင်းကြီးပဲသင်တယ်လို့မတက်ဘူးเนาะအဲ့တော့အပြင်ကတကယ်လက်တွေ့ရှိနေတာတွေလည်းကိုကလေ့လာဖို့ပြုเนาะ AC or direct current. AC and DC are different types of electricity. The plugs in your homes will provide AC or alternating current. In the alternating current ကအဲ့လိုသွားတယ် positive ဘက်ကိုသွားလိုက် negative ဘက်ကိုသွားလိုက် positive ဘက်ကိုအဲ့လိုအပြင်အလံစီးတယ်ပေါ့နော်အပြင်အလံစီးတယ်အဲ့ဒါကြောင့်မလို့တို့ဟိုဒါဘေးစက်မှလည်းပြောပို့တယ်ဒီရောက်ဖို့အတွက်ဆိုရင်ကီလိုမီတာ1600 800တချို့ဆို1000ကျန်းလောက်ရှိ DC ကကျတော့ကာရက positive to negative စီးမယ်ဆို positive ကလည်းပြောစီးသွားမယ် component လည်းရောက်မယ်ပြီးရင် electric source ကိုပြန်သွားမယ်အဲ့လိုမျိုးဝိနပတ်ကြီးသွားလမ်းကြောင်းကြီးရရှိတယ် DC နဲ့သွားမယ်ဆိုအဲ့ဒါဈာထဲမှာဆုံးရှုံးမှုများတယ် PC ကကျတော့အဲ့လိုလမ်းကြောင်းမလို့ဘူးအပြန်အလှန်တစ်စက္ကန့်အကျင့်90လုံးနဲ့စီးမယ်ဆိုတော့ပြန်လာဟိုဘက်ဒီဘက်ချိန်ပေးတယ်အစာအဆုံးကြီးကိုတပတ်ပတ်စီရပါပစ္စည်းမှာကြပါဟင်အစာအဆုံးကိုတပတ်ပတ်တာမျိုးမရှိဘူးသူကဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဟိုဘက်သွားလိုက်ဒီဘက်သွားလိုက်နဲ့အဲ့လိုမပြန်လဲ alternating သွားတာမျိုးဆိုလို့သူကပို့ပြီးတော့ efficient ဖြစ်တယ် current ဆုံးရှုံးမှုတတ်တာလေ energy ရေလည်းနဲ့တတ်တာအဲ့ဒါမလို့ဒါဘေးစက်ရုံမြန်နေပြောဆရာတို့ဒါအရင်ပို့တယ်ဆိုရင် AC current နဲ့ပို့နော် AC နဲ့ပို့အဲ့တော့ DC ကတော့ဘာမှပဲသုံးလဲဆိုရင်ဆရာတို့ circuit တွေထဲမှာပလန်အတိုလေးတွေထဲမှာသွားတဲ့အချိန်မှာ DC သုံးတယ် control လုပ်ရတာဝင် This type the electrons do not flow in a continuous loop they instead alternate between moving backwards and forwards just like the tide of the sea Your electrical devices like laptops and mobile phones will use DC electricity. ဒီ battery တို့ဒီ cell တို့တကယ်တွေမှာကြတော့ DC ပဲသုံးတယ်။အဲ့တော့ current direction ကြီး only one direction နဲ့သွားတယ်နော် DC ပါ DC or direct current. In this type the electrons do flow in only one direction much like the flow of water in a river.
we transport electricity from the power stations in AC. Power station ni bila saya ada AC ni boleh asal ni dalam ni. AC ni boleh. Jadi mai mai beri harga mula. Baik kan ada. Kali ni baru kalau punya ada nak. Punya ada dia ni. Transformer. Transformer ni senjena kan ada. Saya wan ni dah boleh dia kau mah boleh ka. Jadi saya ni jalan. Dah ini ni. Wei ni jalan mah. Tapi dah ni alih sini saya orang puna je baru. Alam ni ni alih sini dah beri saya orang ni boleh. Boleh je, tetapi injau ni pun. Hei, tetapi injau ni biar, tetamu ni biar, cangkang cangkang. Hei, tapi ni macam, nampu, jaga transformer ni, jangan ni cangkang, cangkang cangkang. Hei, cangkang cangkang tu, 220 volt ni ni biang ni lah, jadi, ini ni pian pian ni, no, cangkang cangkang. Tekan ni, dari saya wan ni biar, hai boleh je, ni ane sedia biang tu. Biu, ni le, ni ni. Desain ni, tuh ini ni, show biu. Nampak ini si jauh lagi sama, dua dua di bawah ni, jauh. Okey, no? Hello, dah. Hello, bahan ini dah mesti suri. Orang ni dia cara ni tu, no? DC cara, DC ni dah mesti ni. We alternating current and send this to our cities and homes. We use AC here because it can be transported very efficiently and over much greater distances than if we were to use DC direct current. We can also very easily increase or decrease the voltage using simple transformers. We've covered how transformers work in our previous videos, links down below for that, do check them out. We mostly use DC direct current in the circuit boards of small electronic devices like laptops, mobile phones and televisions. That's because DC is easier to control and allows circuits to be smaller. Yeah, mobile phone or laptop or TV or anything ma, phone ni current apa current AC lah DC. AC. Phone ni sakit ni ma, phone ni AC lah DC lah. Phone or laptop or TV or. AC. DC, no. Terma itu beri AC ni beri terma adapter kan lagi tu, ni adapter apa yang beri AC ni apa yang beri DC apa yang beri, tapi kalau mai DC tu, laptop ni mobile phone ni sakit ni. And more compact. Many appliances will use a combination of AC and DC. For example, a washing machine will use AC for the induction motor, which is used to spin the tub with the clothes in. But the circuit board, which controls the settings, the lights, the timers, as well as AC 都没，哎呦，AC 有得也都没，是吧？八万呀，八万几几万万，说AC 呢都没，啊？哎嘛，为什么现在个三个包，工厂楼没，可能没加入，对，没被加入，那是为什么不得设定加入？哎，你三个他妈就八六八六，都把公办的呢都没，AC 来办的，DC 来办的，我打来后边说，AC 家人呢 来， 来比哦，他三个包的工厂楼大家伙，他DC 家人的包。 Motor spins will use DC power. We can convert AC to DC using an inverter. This is extremely common in electronics. We've covered how inverters work previously. EBC ni pelak bau tu lagi, wenar AC lah DC lah. AC. Ni pada ni biar bateri orang ada wenar DC tu ya. Kalau ni pada ni ni mula lalu ber,
ကျေတော့ဘီးပြတ်သွားလို့ဘက်ထရီဟိုးနဲ့ချိန်ပြီးတော့ TV တွေကြည့်မယ်နောက်လျှက်စပစ္စည်းတွေ AC သုံးတဲ့လျှက်စပစ္စည်းတွေသုံးမယ်ဆိုရင်ဘက်ထရီကနေပေးတဲ့ DC voltage ကို AC voltage AC current ပြောင်းပေးတယ်ပြီးရင်ဒီ inverter ကနေသုံးပြီးတော့ဘီးပြန်လာလို့ရှိရင်အပြန်သွင်းရမယ်အဲ့ကြတော့ဗာပြန်ပြောင်းရမယ်ဘယ်ကနေဘယ်ကိုပြန်ပြောင်းရမလဲAC ကနေ DC ပြန်ပြောင်း AC ကနေ DC ကိုပြန်ပြောင်းရအောင်အဲ့ဒီနေရာမျိုးတွေမှာ inverter ကိုသုံးနော် Links down below if you want to watch and learn about that also. People often refer to a river or the tide of a sea as having a strong current. It's very similar to electricity. A river with a lot of fast-flowing water is said to have a strong current. The same with electricity. A cable with a lot of electrons flowing through it has a high current. A river is able to handle a certain amount of water flowing through it, but if more water enters than the river can handle, then the river will burst its banks. The same with electricity, the cable. ရေကြီးတယ်ဆိုတာဒီလိုအပ်တဲ့ပမာဏတဲ့ current ဘာဖြစ်လို့လဲ current ပမာဏဘာဖြစ်များလို့အဲ့တော့ wire ကျိုးထဲမှာလည်းဒီတိုင်းပဲသူခံနိုင်တဲ့ကျိုးလုံး size ရှိတယ်အဲ့ဒီထဲမှာ current စီးတယ်များတယ်ဆိုရင် electron တွေစီးတဲ့နှုန်းတွေကြီးတာ electron တွေ flow ဖြစ်တဲ့နှုန်းများတာကို current များတယ်အဲ့ဒီ current များတဲ့အတန်ကိုကျိုးလုံးရဲ့ size ကမခံနိုင်ဘူးဆိုဒီကျိုးလုံးတောင်းသွားမယ်ပြီးရင်ကျိုးလုံးတွေပူပြီးတော့ mi short wire short ဖြစ်တယ်မီးလောင်တဲ့ case တွေအများကြီးနော်အဲ့တော့သတ်မှတ်ထားတဲ့ current တိုင်းပဲချိန်ရမယ်ဟာသုံးတာရယ်ပို3တာရယ်ဒါမှမဟုတ်ရင်ဒီသုံးမဲ့ wire ကျိုး site ကိုပို့ပြီးသုံးတာတချို့အိမ်တွေမှာတွေ့ထားတယ်နော် wire ကျိုးရဲ့ site အဲတချို့ကြတော့ site ကိုတော့ပြည့် site ပြည့်ရမှာသုံးတယ်ဒါပေမဲ့အထက်က grade ကိုခိုထားရစီနော် site ကတော့ပြည့်နေပြီပဲအထက်မှာ wire ကျိုးကိုချက်ထားတာလို့ဘာလို့တွေမှာမပြည့်ဘူးနော်အလုံးတိုင်းကျင်တော့ပြည့်တယ်တကယ်ကျတော့တကယ် wire ကျိုးပမာဏမပြည့်တာနော်အမြင်ပေါ့ wire ကျိုးအမြင်လေးတွေအများကြီးသူကချက်တယ်နော်အဲ့လိုမျိုးရှိတဲ့ခါကျရင်ကိုကတော့ site ပြည့်တယ်မှန်တယ်ဆိုပြီးသုံးတယ်ပြီးလိုက်ပြီးတော့တပြေးပြေးနဲ့ current စီးတဲ့နှောင်းကများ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 လာတဲ့အချိန်ကိုခံကျိုးတယ်ပေါက်တယ်ဒါကြတဲ့မီးလောင်တဲ့ဖြစ်စဉ်တွေဖြစ်တယ်ဒါလေဆုံးရှုံးမှုတွေဖြစ်နော်လက်ထွက်ပါလေးကြီးနော် Cable will burst and burn out. Therefore, manufacturers need to be able to test cables and lamps to find out how much current they can handle. We also want to be able to see how much current is flowing through our circuits as well as being able to calculate this. We can measure this using an ammeter and we measure the flow of current in the circuit using the units of amps. So what is an amp? 1 amp is equal to 1 coulomb. And 1 coulomb is equal to approximately 6,242 quadrillion electrons per second. mm နဲ့သုံးနေတဲ့ ampere ဒီ1 coulomb per second ကိုကိုစားပြုတယ်။အဲဆို1 coulomb ဆိုတဲ့ပမာဏကဘာလဲဆိုရင်6.242 into 10 power ဘယ်လောက်လဲ? 18 18ရေအတွက်သော electron တွေကိုကိုစားပြုတယ်။အဲဒီ electron ဆိုရင်တစ်စုကို1 coulomb မှတ်မှတ်တယ်အဲဒီ1 coulomb မှာ the second တွေ့ပါလေ1 coulomb ဖြတ်သွားတယ်1 ampere 2 coulomb ဖြတ်သွားတယ်2 ampere เนาะအဲ့ဒါ current ကိုကိုစားပြုတယ် electron စီးတယ်နှုန်းဒါမှမဟုတ်ရင် charge တွေဖြစ် flow ဖြစ်တယ်နှုန်းတူတူပဲเนาะ charge နဲ့ပြောရင်တော့1 coulomb 2 coulomb electron ရေအတွက်နဲ့ပြောရင်တော့6.242ညက်ပါက18 electron per second ဆိုရင် 1 ampere သူ့ရဲ့နှစဆိုရင် 2 ampere နော် MBI ဒေတာလို့ပါနော်အဲ့တော့အဲ့လို electron ရေအတွက်ပမာဏကြီးကိုထည့်မပြောတော့ပဲနဲ့ဆရာတို့ကအဲ့တစုကို 1 ampere အဲ့နှစ်စုဆိုရင် 2 ampere လို့နော် What does that mean? Another way to look at this is that to power this 1.5 watt lamp with a 1.5 volt battery, approximately 6,242 quadrillion electrons need to flow from the battery and through the lamp every second for the lamp to stay on. Now, 1.5 watt watt ကိုခုနပြောပြီးပြီ။အဲ 1.5 watt ချိန်တဲ့မီလုံးလေး။အိမ်တွေမှာမီလုံးနဲ့ပါရင်ဝယ်ရဆိုရင် 5 watt, 10 watt, 20 watt LED ကိုကတော့ LED တွေမီးလုံးဝင်ဘယ်လောက်ဝက်လဲဆိုပြီးဆိုင်ထဲကမေးတာကြုံဘူးလားမီးလုံးနဲ့ပါဝယ်ဘူးလားကြားဘူးလားဝယ်ရပါရောကြားဘူးလားဘူးနော်ဘယ်လောက်ဝက်သုံးမလဲဆိုတာအဲ့ဒီဝက်ဒီစွမ်းရည်သုံးဆွဲတဲ့နှုန်းပေါ့ဝယ်များရင်စွမ်းသုံးဆွဲတဲ့နှုန်းများမယ်
သူ့ထဲကိုစီးမဲ့ကားရံလည်းများတယ်အခုကားကြတော့1.5ဝက်စီးတယ်မီးလုံးကို1.5ဘိုးနဲ့တွက်ရင်ဟိုဆက်လိုက်လို့ရှိရင်ကားရံ1 MB စီးရနော်တကယ်လို့ဒေးစိတ်တွက်တာတော့နောက်မှဒေးစိတ်ဆက်ပါဘာလို့ဂျန်နေလေးမှတ်တာနော်1.5ဝက်စီးတဲ့မီးလုံးနဲ့1.5ဘိုးရှိတဲ့ဘက်ထရီနဲ့ထိတ်လိုက်ရင်1 MB စီးရနော်1 MB ဒါ1 MB ရဲ့အဓိပ္ပာယ်ကတခါဗာထပ်ပြောလို့ရတယ်6.24 into တဲ့ဘောက18 dot electron တွေကတစ်စက္ကန့်တိုင်းတစ်စက္ကန့်တိုင်းစီးတယ်ဆိုတော့1 MB နော်တစ်စက္ကန့်မှာ6.24 into တဲ့ဘောက18 electron တွေစီးသွားတယ်လေ1 MB လို့ခေါ်မယ်အဲ့ဒီဟာကိုတခါတပြန်ပြောရင် 1 coulomb per second လို့ပြောတယ်နော်ဒါ electron စီးတဲ့နှုန်း If we reduce the voltage, then less electrons will move and the lamp will become dimmer. If we increase 1 volt to 12 volt, voltage will move down. So voltage will increase, current will light up. That is why the lens will light up. Light up. So 12 volt, the lens will light up. 1 volt, so it will light up. 2 volt, so it will light up. 3 volt, so it will light up. 4, 5, 6, 7, 8, 9, 10, 11, 12, so voltage will light up. Increase the voltage, then more electrons will flow, and eventually the lamp will not be able to cope, so it will burst or burn out. So, to measure the current in a circuit, we need to connect an ammeter in series so that the current flows through it. Think of it like a water meter. The water needs to flow through the water meter for us to know how much water is flowing in the pipe. Likewise, we need the electrons to flow through our ammeter so that we know how much electricity is flowing in our circuit. Instead of using an ammeter, we're going to use a multimeter as we can do a lot more with this device. Hey ma, current ko dai na ammeter lo khone ammeter len dai lo ya de. Di multimeter ja lo current dai lo ya de. Voltage dai lo ya de. Ma frequency kuna hertz dai lo ya de. Kuna per second ko AC current be per second ko ma positive negative ko mje 50 pyaung le so yin 50 hertz. Mje 60 pyaung le so yin 60 hertz အဲ့လိုမျိုးတိုင်းအဲ့ဒီမှာမှဒီကောင်းစရာတော့သူကဒီပွိုင်တာလေးနဲ့ဒီ switch switch လေးနဲ့ပြောင်းပေးလို့ရအဲ့ဒီမှာမှ DC ကိုတိုင်းမှာလား AC ကိုတိုင်းမှာလားနော် current ကိုတိုင်းမှာလား voltage ကိုတိုင်းမှာလားအဲ့ဒါတွေရွေးပေးလို့ရနော်ပြီးပြီးတော့ပါ I'll leave some links down in the video description where you can pick up a good multimeter cheaply. I highly encourage you to get one of these for your toolkit. They're pretty cheap and are very useful. If we connect a lamp to a battery in series, then we can measure the current using a multimeter by connecting it in series. If we connect this 1.5 volt battery and this lamp, which has a resistance of 1 ohm, then we get a current reading of 1.5 amps, which means 9 quintillion 636 quadrillion electrons are flowing through the lamp every second. သူရဲ့ resistance ပဲခုခံလို့ပေါ့ဆိုလိုတာ electron flow ကိုလွတ်လွတ်လပ်လပ်စီးလို့ရတယ်ဒီ resistance နဲ့လေအဲ့တော့တို့ wire ကြိုးတွေဒီ resistance အနည်းဆုံးပါဒါကြောင့်မလို့ဈာထဲမှာဘာမှ wire ကြိုးနှစ်ချောင်းကိုပြူလိုက်လို့ရှင်ဘာဖြစ်တယ်လို့ပြောလဲ wire ကြိုးနှစ်ချောင်းကိုပြူလိုက်ရဆိုဘာဖြစ်တယ်လို့တော့current စီးနေတဲ့အချိန်မှာဝါကျိုးနှစ်ချောင်းပိုးသွားတယ်ဟမ်ဘာဖြစ်လဲလို့သုံးတယ်ကျိုးနှစ်ချောင်းပိုးသွားတယ်ဘာဖြစ်လဲဟမ် short ဖြစ်တယ် short ဖြစ်တယ်လို့ short let's say short ဒီ short နော်အမှအသုံးနှုန်းတစ်ခုရှိတယ်အဲဓာတ်လိုက်တယ်ဆိုလို့ရှိရင် as a short ck short နော်ဝါကျိုးနှစ်ချောင်းပိုးသွားလို့ရှိရင်ဖြစ်တာ short as a short ဒီ short တရစီပလန်တို့လို့အဲ့ကြတော့ဝိုင်ယာကြိုးထဲမှာ resistance ရန်နေတော့ current ကစတင်စီးပြီးတော့ current ပမာဏများသွားပြီးတော့ဝိုင်ယာကြိုးလောင်သွားတာလို့ပါလို့ဖြစ်တယ် current စီးအဲ့တော့ case component တွေထဲမှာじゃသက်ဆိုင်ရာ resistance တွေရှိတဲ့တကြောင်လို့ short မဖြစ်ဘူးဒါပြလို့လေ case စီးတဲ့နှုန်းကိုခုခံတာဒီ pure copper ဝိုင်ယာကြိုးထဲမှာじゃတော့ဘာခုခံမှုမှမရှိတဲ့တကြောင်လို့အဲ့ဒီဝါယာကျိုးနှစ်ချောင်းပူလိုက်တာနဲ့လျှက်စစ်ကအစမတန်စီးတာစီးတော့အဲ့ဒါကိုရှော့ဖြစ်တယ်လို့ဆက်ဟုတ်လားနားလဲလားညမ်းနော်ရှော့ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်
မီးလုံးတို့ဓာတ်တို့မီးဘူးတို့ဒီဝီတို့ကိုသွားချိန်တဲ့ခါကျတော့အဲ့ဒီလျှပ်စစ်ပစ္စည်းတွေမှာ resistance ရှိတယ်။ဒီ right resistance ကတချို့ကိုတားထားတော့ current ကအဆမတန်စီးတာမျိုးမဟုတ်ဘဲနဲ့သူ component သုံးတလောက်ပဲစီးတာနော်အဲ့ဒါကို resistance ohm လို့ခေါ်တယ် ohm ohm နော် rotation နဲ့ကြတော့ simple အနေနဲ့ကြတော့ဒါမျိုးလေးနော် resistance အဲ့ resistance များလေလေ current စီးတဲ့အတိုင်းပါဖြစ်လို့မြင်မလားများ resistance များမယ်ဆိုเนมเออบาเน่ตั้วถูกเลยสู้ตัวตู่ซี้นี่แหละเยไปกูแล่นเนี่ยตั้วหญ่ไล่ได้ตัวแค่แล่นเนี่ยหญ่ไล่แล้วสิเยซี้เนี่ยเราจ่าบาหมอเองฉะนั้นเนี่ยตั้วเน้นไล่ตาแล้วเยไปตัวตู่ซี้นี่แหละฉะนั้นเนี่ยเน้นไล่มีตาแล้วสู้เองดีแท้มาเรซิสแตนตัดตัวเลยเยดีเพรสเชอร์เมียๆเนี่ยตัวอ่ะโหบักกูกำลังไม่ยอมတော့เออดีซาร์กิตแท้มาเลยเรซิสแตนไล่ตัวเนาะเรซิสแตนยาเลยการันยอดအဲ့တော့တည်ဆင်းပစ္စည်းတွေများများတွေ့လေလေ resistant တက်လေနော်နားလည်နော်အဲ့တော့တည်ဆင်းပစ္စည်းတိုင်းမှာ resistant ရှိတယ် resistant များလာလေလေ current ပြမဲ့ပမာဏကနည်းလာနောက်နေ resistant များလေလေ current စီးတာနည်းလေBecause it's in series, all the and we get the same reading. If we add another lamp to the circuit connected again in series, the lamp also has a resistance of 1 ohm, then we are adding more resistance to the circuit so the electrons are slowed down. ကောင်းကောင်းမတွန်းနိုင်တော့တွန်းနိုင်တဲ့ခါကျတော့ဒီလုံးရမှာဖြစ်သွားတယ်။တစ်လုံးတည်းထွန်းတာတည်းမဖြစ်သွားဘူး brightness မဖြစ်သွားဘူးလေမိန်လဲမိန်သွားမယ်သုံးလုံးဆိုပုံမှန်သွားပြီအဲ့လိုပုံနဲ့နော် resistant ရဲ့ဘောအဲ့လိုဒါပေမဲ့ဗမာလဲဆိုတော့အဲ့လို series ချိန်မှာတစ်လုံးပြီးတစ်လုံးဆက်ပြီးတော့ series ချိန်တော့မှာဖြစ်နောက် parallel ချိန်တာရှိနော် series မဟုတ် parallel ချိန်တာ In this case, per second. This is in series, so again, we can move the multimeter and we get the same reading. If we now connect the circuit with two lamps in parallel, ก็บาดว่าတွေ့ရလဲဆိုတော့ဟို voltage source တစ်ခုတည်းကနေပြအဲ့မီလုံးကိုနှမ်းနှမ်းတွန်းတာဆိုဂျားထဲမှာ loss ဖြစ်သွားတာမျိုးမရှိတော့သူတို့နှလုံးစလုံးကမီလုံးကတောင်းအောင်လင်း same brightness ပဲခုနကလို series ကြတော့တစ်ခုပြီးတစ်ခုစင်ငယ်စင်ငယ်တွန်းရတာဖြစ်တယ်တူတူမီလုံးရဲ့ brightness ရောသွား parallel မှာကြတော့မလျော့เนาะဘယ်လိုပါမလျော့တာလဲဆိုတော့ voltage မလျော့တာเนาะ DR နဲ့ပဲတွန်းအဲ့မဲ့ current ကြတော့ J byte ကိုဟိုဖွဲစည်းသွားသလိုဒီမှာ2 ampere ရှိတယ်ဆိုဒါဆို3 ampere ပါနော် In parallel both with a resistance of 1 ohm and connect this to a bat that's because ဟုတ်လားပထမဒီ main line က3 ampere current စီးတယ်ဒါပေမဲ့ဒီမှာ branch တွေကိုဖွဲထွက်သွားတယ် parallel ဖွဲထွက်သွားတယ် current အနေနဲ့ကြတော့ဒီမှာ 1.5 ampere နောက်တစ်လုံးလည်း 1.5 ampere ဖြစ်ဂျီကိုပိုက်ခွဲပြီးတော့စီးသလို current ရောနော်အဲ့လိုပုံမျိုးဖြစ်တယ်အဲ့လိုရောသွားပြီးတော့ဒါပေမဲ့မီးလုံးရဲ့ brightness ကတော့အဲ့ဒါကို parallel လို့ခေါ်တယ် series ကြတော့အဲ့လိုမဟုတ်ဘူးနော် series ကြတော့ brightness ရောသွားမယ် voltage လိုက်ရောသွားမယ်ဒီမှာကျတော့ current ပဲပြောင်းသွားမယ် voltage လို့ပြောင်းဒီမှာ 1.5 volt ဆိုရင်ဒီမီလုံးမှာလည်း 1.5 volt ပဲရောင်းဒီမီလုံးဒုတိယမီလုံးမှာလည်း 1.5 volt ပဲအဲဒါကြောင့်မလို့ component တစ်ခုချင်းစီကိုဖွဲသွားတဲ့ voltage တူလဲတူကြမှာပေါ့ brightness လည်းတူဒါပေမဲ့ current မှာမတူဒီမှာရေကိုခွဲစည်းသလိုနော် component တစ်ခုက property တူလဲတူကြမှာပေါ့တစ်ဖက်က 1.5 စီးရင်နောက်တစ်ဖက်က 1.5
ကာရစီတောင်းရင်ကရော့ပါတယ် source ကထွက်တာ3တကူချင်းစီကိုမပွားခိုက်ပဲရောက်ပါနော်ဘိုးကြတော့ source ကထွက်တာလည်းမပွားခိုက်ဘူးဖွဲထွက်သွားတာလည်းမပွားခိုက်ဘူးဟုတ်လား CD လဲ parallel နဲ့ခြားနာခြင်းတော့အသေးစိတ်ကတော့စောင့်သေးဦးတယ်ဆက်သွားဘူးအချိန်မှာမမှတ်ပြီလည်းပြောတာဖြစ်ဒီမှာထည့်ပြီးတော့ပြောထားလို့ဒါလေးရဲ့အချိန်ရမ်းရမ်းနော်ဟုတ်ဟုတ်ကဲ့နော်ဒါဒီစာကတည်းကဆက်ရင်အဓိကဆက်တဲ့ pattern နှစ်ခုရှိတယ် CV နဲ့ပါတယ်နော် CV ဒီ component တွေတစ်ခုပြီးမှတစ်ခုဇက်တိုက်ဇက်တိုက်ဆက်သွားတယ်တဖြည်းဖြည်းဆက်ရင်လည်းဘာဖြစ်သွားလဲဆိုဈာရမှာ body loss တွေဖြစ်သွားနော် body loss body loss ဖြစ်သွားတော့ဘာဖြစ်သွားလဲဆိုတော့မီးလုံးတွေအမိန်နော်အဲ့လိုတစ်ချက်နောက်တစ်ချက်ကျတော့အဲ့လိုမဆက်ဘဲနဲ့ပြန်ဆက်တယ်ပေါ့ component တွေအားလုံးကို battery ကနေပဲ direct သွားယူနေဆိုရင်เนาะမီးလုံးရဲ့ brightness ကအားရအနေနဲ့ကျတော့ source ကနေ 3A ထွက်တယ်ဆိုရင် branch တစ်ခုချင်းစီ current ဖွဲ့ပေးတယ် current ရော current ပြောင်းလာတယ် voltage မပြောင်းเนาะဘယ်လိုပုံစံเนาะဒီစီနားလည်းဘိုးရေကာရန့်ရက်စတန့်သုံးမျိုးဘိုးရေရဲ့ကာရန့်ရဲ့ရက်စတန့်ဗီဒီယိုအမစုံနေအများကြီးနော်အချိန်အပြည့်ပြီးရင်ဘိုးရေကြောင့်ဒီတန်တဖိုင်တစ်ခုရှိတယ်နော်အဲ့ဒါနောက်ချက်ပါနောက်ပိုင်းဘိုးဒီတိမရှင်းတာရှိရှိပါ